တို့တော့ဘာရရှောပါဟာဒီလောက်ရင်တော့ဘာကွာဒါလေးကိုကြော်ပြီးတော့ရောင်းနေဟိုတောက်ချင်ပြီးရောင်းပါ နင်းတို့ပဲငါလည်းတောက်ချင်နေတယ်ဒီကောင်တကောင်များတိုးမလားလို့ အခုကတောက်ချောက်ထိုင်နေတာတို့ကမတို့တော့ မိ ဟာတိတ်ရကြီးလို့ဟာအစာမရှိတော့ဘူး ဟောဒုက္ခစားလိုက်ကုန်မလား ရှိတော့ဘူးကတီးရဲလဲကုန် အေးဒီကောင်နေသတင်းရပါပြီထင်တယ်ကွာသိလားလာမတွေ့တော့ကျန်တဲ့ကောင်တွေပြောလိုက်ပြီလားမသိ အဲ့လိုကိုပြောလာငါတည်းက သူတို့ချင်းမှလည်းရှိမှာပေါ့အဆက်တွေတော့ရှိမှာပေါ့ အေးအဲ့ဒါကြောင့်ပြောတာကြားလာပြီအခုမရတော့ ဒီကောင်တွေကျမှတခြားတဲ့နေရာတော့မြမှာလာအဲ့ဒါငါတို့သွားမယ်ကွာ တော့ဒါတော့လုံးလို့မရဘူးဒါတို့ကအရင်ကြီးတစ်ခုပဲ အေးဟုတ်တယ်မလားဒါကြီးကြော်ပြီးတော့ရောင်းပြီးရင်ရောတောက်မယ်နော် တောက်ချင်နေရောက်ပါရဲ့အဲ့ဒါတော့မလား ကျွန်တော်မှစားမယ်နော် โอเคငါကြောလေးနော်ပူပူလေးမွေးနေတာပဲငါကြောလေးဒီမှာကြည်အမီးလေးတွေရန်ကောင်းတာပဲငါကြောလေးရမယ်ငါကြောလေးဒီမှာလည်းဖောက်တဲ့ယူပြီးတော့ဆိုင်ရနေပြန်ရောင်းလို့လည်းရတယ်တော့အေး ခဲကြီးတော့လည်းမင်းနေဟောနေကရောင်းကြတယ် ရကျလီငါပဲကြည့်လို့လေဟိုရီမြည်နေစဉ်ဒါဒီပဲမြည်နေတာလေမင်းကလည်းတခါလေးဆန်းမရဖြစ်သွားငါကြောလေးမြည်ပါလား ပတ်စံမရှိဘူးဗာမီးတဲ့ပဲမင်းငါမီးရတာကဲလို့မင်းငါကြွဒီကောင်မလို့လေ ဟိုတကောင်မှ1000နဲ့ပါကွာမင်းကလည်း ဒီကောင်တရာ 1000နဲ့ အဲ့ဒါလေ1000ပဲပါ အေးအဲ့ဒါဆိုရတယ် ဘုန်းတိုင်းမရောက်နေလို့ပဲ မမပါ အဲ့ဒါမင်းငါတူတူကမတောင်း အော်မင်းကလည်းအသက်နဲ့ရင်းပြီးဖမ်းလာရတာဒီ တယောက်ကဘလို့အသက်ရင်းပြီးဖမ်းလာလေပြော ချောင်းနဲ့ကြပြီးနစ်ပြီးသေသွားနိုင်တယ်လေမင်းကလည်းအဲချောင်းကြီးကနယ်တဲ့တိမ်နေမှု ကြီးမဟုတ်ဘူးနေသမ်းပါ အေးဘာလို့ဒီကွာကိုယ်ကညင်းတော့အားပေးလိုက် အဲစမ်းစမ်းပြပြလေး မြင်နေနော်စီဝါရှာနေမြင်နေနော် အမီးရလည်းကောင်းတယ်ဘလို့ပြီးဒီမှာအရက်ကအဆက်တက်လို့လားမသိဘူးသားဘလောက်တော့မမူရေးတိုင်းပဲ အားကြောလေးနော် ဟောတော့လို့လေမှလိုက်တော့ ရောင်းတာနှစ်ကောင်မဲရောင်းတယ်တစ်ကောင်တစ်ထောင်နဲ့2000မဲရသေးတယ်အချက်ကတော့2000ပဲဘလို့တောက် ဟောတပိုင်းဝယ်လိုက်ဗော တပိုင်းမှာတယောက်တစ်စိဘယ်နဲ့ညာမှမကဘူးနေသမ်းပါဦးနောက်ပြရောင်းအောင်ပါ အားကြောလေးနော်အားကြောလေး ဘာတော့ ဘယ်ပိုင်းချက်လဲ ဘာဟေးမှမချက်ဘူးမအားလို့မချက်ဘူးသွားကြောက်တာကြော်စားလိုက်တော့ အမေလည်းလည်းကြောက်ရမစားနိုင်ပါဘူးသမီး အော်မစားကြလဲစားကြတယ်စားဟဲ့ဒီတော့ရတယ် အားကြောလေး ကြီးရလာပြီးတော့ အားကြောလေး သိနေပါမလုပ်ထားဘူး ငါးကြော်လေးကမှုန်းနေရပဲသမီးငါးကြော်လေးကျွေးပါလား ဘလို့လေးနဲ့ပြောတယ်ပြန် သမီးကိုငါးကြော်လေးကျွေးပါလား ဟာခုနင်တော်တရားကြဖို့ကောင်းတယ်ဟမ်မိဘမေတ္တာဥမနားလေဟဲ့လားငါတို့နောက်ဝေးမှာအရက်ကလေးဆက်ပြီးတောက်တဲ့ဥစ္စာကြတော့နေမင်းနဲ့လမ်းတိုင်းနဲ့ငါးကြော်စားကြမှာဖေးသမီးကငါးကြော်လေးတခါလားဟဲ့လားဟမ်နင်တို့ကန်ကြီးတိုင်းမဲ့ဟာတွေမိဘများမရှိတို့ဘလို့ရှာဖွေစားတော့ကြမလဲဟမ်ငါတို့ငါးမြတ်တဲ့တက်ပညာလေးရှိလို့နင်တို့သားစားရတာငါးစားရတာနော်ဟမ်ဒုက္ခပဲ ကိုပြလိုက်ဟိုကျွန်တော်တို့ရလေခင်ဗျားသမီးကငါးကြော်လေးဒီကောင်နဲ့တောင်းစားတာခင်ဗျားဘဝတွေမှာချီးတယ်ဒါအကြီးသွားတာလား ဟာငါတို့မရှိရင်တို့ဘလို့ရှာစားကြမလဲ ဦးရဲ့မြတ်တော်လည်းနားမလဲဘူးဖေးရဲ့မြတ်တော်လည်းနားမလဲပြောနေတာနော်ငါတို့မဟုတ်တာလို့တိုင်တာသူ အဲစားကြသားစားကြလားရမယ်မိဘမြစ်တာကိုပြရသေးတာပေါ့ဟဲ့အသေးဆုံးကတော့ရှာပေးစမ်း မိဘမြစ်တာနော်မိဘမြစ်တာ ကိုရလေကျွေးလိုက်ပါကိုသမီးလေးတရားပဲရှိတာဟာဟိုမှာငါကြော်လေးတကောင်တော့ဗိုက် ခါလေးပြောရမယ်နော်ရောက်ရဲ့ညီမတော့မကြွေးနိုင်ဘူး ဟောမချွေးပါဘူးငါလည်းချွေးနေသွင်းနေရင်းပြီးရှာတာငါသမီးကလွယ်ဘယ်သူမှမချွေးနိုင်ဘူး မကြွေးနဲ့ဒါပဲ ချွေးနိုင်ဘူး ငါချောင်းနဲ့ငါတဲ့ကိုဖမ်းသွားတာငါမခွင့်ပြုချက်မရပဲတဲ့ဟမ်အဲ့ငါကြော်လေးငါ့ကိုကျွေးတယ်ငါချောင်းနဲ့ငါတွေကိုဖမ်းသွားကြတာ ချောင်းနေတော့နေရနက်ကြီးတယ်အဲ့ချောင်းကနက်ကြီးတယ်တော့ဒီချောင်းကြီးတွေကနက်ကြီးသေးလားနက်ကြီးတယ်မကုန်းလေးကောင်နက်ရှိလို့လားမသိဘူးလေဘူးလေချောင်းတွေက ငါချောင်းနဲ့ငါတွေကိုဖမ်းသွားပြီးငါကြော်တော့မကျွေးငါကြော်မစားဘူးမကြတာဘူးကျွေးလိုက်ကျွေးလိုက် ငါတို့စားကြမှာဆိုငါတို့စားကြမှာလို့ဘာလို့ ငါတို့စားချင်တာမဟုတ်ငါတို့ဤစားနေနေတာ ငါကြော်မကျနေဘူးလားမကျနေဘူး ခမကြိုက်သွားတာအဲ့ဒါကျွေးလို့တကောင်မှကျွေးလို့မရဘူးဟောတော့လာ ငါကြော်မစားရင်မကျနေဘူးလားပြောရမကျနေဘူးလားငါကြော်စားမှာတော့ငါကြော်စားပဲငါကြော်မစား တရေကိုထုတ်နေတာ တရေထွက်ပါမလား ထုတ်အောင်ထုတ်လိုက်မယ်သူ တော်ကျန်းနေနော် အမလေးအမလေးဟာ မမပြေပါမလား ဒီဘာလို့မလိုက်တော့နေပါတောင်းနေ တားလို့မရဘူးတားလို့မရသူထုတ်နေတာသူထုတ်နေတာဘာရောက်ပါထုတ်နေတာဘာရောက်ပါထုတ် မတူဘူးဖြစ်နေလား မပြေဘူး အဲ့ဒါနေတယ် ဟာ
မြောက်ကြီးတရေမှာဟာလားတို့ကြည့်တရေမှာဖုတ်ဝင်နေတာ တကယ်မှဘလို့ဖုတ်ဝင်နေရတာ တရေမှာဖုတ်ဝင်တာထုတ်တယ်မထုတ်ခဲ့တရေမှာထုတ်လိုက်လေဘာအမလေးတို့ကျန်းနေတရေမှာ ဟိုဒီငါတို့မကျွေးလိုက်ရတာတို့ ပြေးတယ်ပြေးတယ်ဒီစိမင်းကိုအရက်တောက်ချင်လားမသိဘူးတလုံးလောက်တိုက်လိုက်ပါရှင်အော်ရှင်မနေနဲ့တိုက်ဆိုတိုက်လိုက်ယောက်ျားတလုံးတိုက်မယ်နော်အများကြီးမတောင်းနဲ့မူးအောင်မတောင်းနဲ့ ကျွန်တော်သိနေတယ်မစိတ်ဖမ်းပေးတယ်အမေမစိတ်ကောင်းဝင်လို့ဖမ်းပေး သိနေတယ် ငါသမီးငါကြောက်ပြန်တော့တော့မယ်မီလင်းငါကြောက် ဟောပါများလေလို့ ကျွန်တော်တိုက်တော့ကို မူးအောင်မတောင်းနဲ့နော် အေးပါမင်းမ ကျွန်တော်သိနေတယ်ကျွန်တော်သိနေတယ်သူငါတို့စားချင်တာမဟုတ်ဘူး စိန်တောင်ပြက်တယ်ကွာအရက်တော့ပါ ကောင်းအမလေး မကြမူးအောင်မတောင်းနဲ့နော် ပါမူကမတော့ဘူးမိမမဒီတော့ကောင်းနေ ဟုတ်တယ် ကောင်းတော့ကွာရေတိုင်းပဲ မချောင်းနဲ့ငါးကြော်တွေဖဲသွားပြီငါကတော့မကျွေးဘူးငါကငါးကြော်တွေကျွေးတာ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 ဟဲ့ ဟုတ်ပါနည်းတက်ပေါ် မဟုတ်ဘူးခုနကငါတရေတော့လို့ပြောတယ် ငါတို့စားချင်တာမဟုတ်ဘူးရောက်ပါရဲ့ငါမှရောက်ငါတည်းပြောရတာခက်တယ်ကွာခေါ်လိုက်စပါကွာ ဒီတရေမှာလမ်းကြောင်းသိနေပြီ ကွာထုတ်ပြလိုက်စပါ ငါကချောင်းနဲ့အားနေနေတာ ဟို ကို ပါစပါရောက်ပါရဲ့ ငါကြော်မကျွေးနဲ့ဘူးတော့ ကွာငါတို့တော့ကျွေးလို့မရဘူးရောက်ပါရဲ့ ထုတ်လိုက်ပါငါကြော ရောက်ပါရဲ့ညထုတ်ပေးလိုက် ငါကြော်ကျွေးငါကြော်စားမယ်အားတော့အားကောင်းပြီ ဒီကငါသိနေတယ် ရဲလို့လည်းပြောငါကြောင့်မစားကြည့်ဘူးဘလို့လေးလဲ ငါသိနေတယ်ငါဝိမမရှိဘူးနေတယ်မှာအတန်ကြားတယ်နော် အမေစမ ဘာလဲမင်းတူငါတူပါဘာ ရိုးစုတာလား ဘယ်ရလဲရိုးစုရမှာတော့ငါရောက်ပါထုတ်ပေးနေတာရောက်လာရောက်လာအစမင်း သုံးနေတော့ကွာရင်ရောင်တုံနေကွာဒီတရေမှာတော့ကျန်းနေ ဟာလာရောက်ပါထွက်သွားပြီလား ငါကြောထွက်သွားပြီဟုတ်ပါဘူးတရေမှာထွက်သွားလားဟုတ်ပါဘူးအမလေး မဖြစ်ပါဘူးနော်ဘူးလေနော် တရေမှာ ဘာဖြစ်ဘူး ခမရဘလို့လို့ပြော ဘာမပါဘူးတပည့်ကခုနက တရေမှာတော့ကျန်းနေတရေမှာမလေး ဟုတ်တော့သေးတော့ဗော ရောက်ပါဟိုတလုံးနဲ့တိတ်မမူဖြစ်နေတယ် နောက်ထပ်လိုက်ပေါ့ ယောက်ျား အမိမတော့တော့ အဲ့တတော်ပဲလား မမူးစိနေနော်ပြေးတယ်ရမ်းပြေးတယ်ဟာမပြောတာနှလုံးသွား ရောက်နှလုံးဒါရဆိုတာဒါရောင်းမှုထားတာ ဒီတော့ပူကြမလို့တော့ကိုယ်ဆိုင်တဲ့ကိုပြီးဟောတော့လားစမမြုံဒီမှာလာပေါင်းသွားတာသိကောင်းတာပဲ မတရတော့ကောင်းတယ် ရေတိုင်းမတအားကောင်းတယ်ကလေးတွေ့တယ် မမူးစိနေနော် ကြောက်အောင်မိမ ငါသိနေတယ် ကောင်းလား သိနေတယ် အမီးလေးတော့ဗတဲ့ကြောက် ကောင်းတော့ငါ ကျဲပဲငါလေးက ငါကတော့မှ ကြာသာသမီးကောင်းတယ်ကောင်းတယ် ကိုတော့ကောင်းရွယ် ငါချောင်းနေငါတွေဖားလာပြီငါ့ကိုကြားတာမကျွေးဘူးမကျန်ဘူးမကျန်ဘူး ရောက်ပါ ဒီငါတော့ငါကျွေးတယ် ငါတို့ကျွေးလို့မရအဲ့တေးမှာတောက်ထုတ်လိုက်တော့အေး ငါတောင်းမှမှာလေကွာဒီတရေမအောင်ငါလည်းမနိုင်တော့ဘူးအဲ့ဒီငါကြော်တွေသာကျွေးလိုက်ပါတော့ကွာ